ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့16နှစ်အရွယ်တပည့်မိန်းကလေးကိုကာမလှိမ်လည်မှုလေမိုင်းဆိုင်ရာအမျက်ထုံးမှုနဲ့နှိရှိချာချိန်ချောင်းမှုတွေကိုကျူးလွန်ခဲ့တဲ့လေးယောက်ကြီးစာတင်ဝိုင်းပိုင်ရှင်ဦးကျော်မင်းဆန်ကျောင်းကိုတင်ဆက်ပေးကြပါမယ်။ဖြစ်စဉ်ကတော့ကျမမေဖို့မြတ်ခင်ဒီကိစ္စကိုအများသိအောင် speak out လုပ်ချင်ခဲ့တာအခုမှမဟုတ်ပါဘူး။မတရားစော်ကားခံခဲ့ရတာတွေကိုဖော်ထုတ်ဖို့အကြိမ်ကြိမ်ကြိုးစားခဲ့တာကြားပါပြီ။အရှက်တရားအကြောက်တရားတွေကိုမလွန်ဆန်နိုင်ခဲ့လို့ကြိတ်မိတ်တီးခံခဲ့ပေမဲ့အခုချိန်မှာကျမတို့မိကလေးတွေကိုနှုတ်အမှုအရာတွေနဲ့စော်ကားတာမှန်သမျှပိုးဝဲလင်းလင်းဖော်ထုတ်နေကြတာဖြစ်လို့ကျမဟာလည်းကိုယ့်ကိုတစ်ချိန်တစ်ခါမကအချိန်မှများစွာနှီးမျိုးစုံနဲ့အနိုင်ကျင့်စော်ကားခံခဲ့ရတာတွေကိုဖော်ထုတ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒီရောက်ကြီးစာတင်ဝိုင်းရဲ့ founder ဆရာဦးမြတ်ဆန်ဟာကျမဆယ်တန်းကျောင်းသူအရွယ်မှာဆရာတပည့်ရှင်းနေမှုကိုအခွင့်ကောင်းယူပြီးတော့ကျမ Facebook စာသုံးတဲ့အချိန်မှာ Messenger ကနေစကားလာပြောရင်းနဲ့စတင်ချင်ခတ်ခဲ့ပါတယ်။ကျမကဆရာလဲဖြစ်ပြန်အဲ့ဒီအချိန်တုန်းကသူ့ကိုအရန်အားကိုအားထားပြုနေခဲ့တဲ့အချိန်ဖြစ်တော့အလေးနဲ့ထားပြီးအလိုက်အထိုက်ပြောဆိုဆက်ဆံခဲ့ပါတယ်။ဒီအပေါ်မှာကျမကသူ့ကိုတာယာနေပြီးကြိုက်နေပြီလို့မှတ်ယူပြီးတော့ကျမကို user စကားစပြောပါတယ်။ကျမငင်းဆန်ပါတယ်ဘလို့မှမဖြစ်သင့်ပါဘူးဆိုပြီးတော့ပါဒါပေမဲ့လက်မခံခင်ပင်နဲ့ကျမကသူ့ကိုချစ်နေပါပြီကြိုက်နေပါပြီဆိုပြီးတော့အတင်းကရောတစ်ဖက်သက်မှန်ယူပါအတင်းရချက်ရီစားအရာတင်သွင်းခဲ့ပါတယ်အဲ့ဒီအချိန်ကျမမှာအဝင်းမှတွေ့တဲ့ရီစားရှိပါတယ်ကျမရီစားရှိမှဆရာတွေရောသူရှင်ကသူတွေအကုန်လုံးသိပါတယ်အဲ့ဒီအချိန်ကနေစပြီးတော့ဦးကျော်မင်းဆန်ဟာသူ့ကိုပဲအားကိုးအောင်သူ့ကိုပဲယုံကြည်အောင်သူ့လက်အောက်ကနေယုံမထမ်းနိုင်အောင်နှီးမျိုးစုံနဲ့ဖြာရောင်သွင်းဆောင်ခြင်းနဲ့ရမောချုပ်ချယ်မှုတွေစတင်လာတော့တာပါပဲ။ကိုဒီလက်ရောက်စော်ကားကျူးလွန်တာကာမနေနေတာသွင်းဆောင်ဖြာရောင်ကလိမ်မိုင်းဆိုင်ရာတွေစော်ကားတာပါပါတယ်။ခန္ဓာကိုယ်အင်အားမများတဲ့ကြားကအတင်းအော်ဟစ်ယုံကံပြီးအောက်ကိုပြင်ဆင်ခဲ့ပါတယ်။အော်ရဆိုတာအခန်းတစ်ခုစာကြားယုံမြောက်အောင်ခဲ့လို့ဘယ်သူမှကြားမယ်မထင်ပါဘူးဆက်လို့ရင်သူမလွယ်တော့ဘူးဆိုတာသိလို့အဲ့ဒီနေ့မှာတော့သူ့အကြံအကုံအထာမမြောက်ခဲ့ပါဘူးအဲ့ဒီနေ့ညကတော့ကျမအိမ်ပြန်ရောက်သွားပါတယ်အရက်ကိုရှော့ရခဲ့ပြီးဘယ်သူမှလည်းမပြောရခဲ့တယောက်တည်းအခန်းတစ်ခါပိတ်ပြီးဟိုကြွေးခဲ့ပါတယ်အဲ့ဒီခံစားချက်ကိုသိအောင်မမေ့ပါဘူးအဲ့ဒီနေ့ကအဖြစ်အပျက်တွေအတွက်တကယ်ချင်းကောင်းမလေးတယောက်တက်တည်ရှိပါတယ်ဒီမာရင်မပြီးသေးပါဘူးအဲ့ဒီနေ့မှာသူ့ရဲ့အကြံစီအထာမမြောက်ခဲ့တော့19ရက်3လ2016ခုနှစ်မှာသူဝနာကပညာအောင်စီစာသင်ဝိုင်းမှာကမစထရီဆရာတယောက်နဲ့မွေးနေ့ကိုကျမကိုလာဖို့ခေါ်ပါတယ်မသွားလို့မရအောင်ကိုမလာရင်အမေကိုဖုန်းဆက်မယ်လို့ပြောပြီးတော့ကိုခေါ်ပါတယ်ရောက်သွားခဲ့ရတယ်ပေါ့အဲ့ဒီနေ့မှာမွေးနေ့ပြီးတော့အဲ့ဒီစာသင်ဝိုင်းမှာအတန်းချိန်ရှိပါတယ်သူစာဆက်တင်ပါတယ်ကျမကိုစာသင်ခန်းအနောက်တန်းမှာထိုင်ကုန်ထားပြီးပြန်ခွင့်မပေးပါဘူးထိုင်နေရင်ကျမရီစားနဲ့မက်ဆေ့ပို့နေတာမြင်သွားတော့ဒေါ်ပုံထားပြီးအနောက်ခန်းထဲသွားဖို့ចောင်းသားတွေရှိမှတယ်ပြောပါတယ်။ပြီးတာနဲ့ចောင်းသားတွေကိုစာရေးခိုင်းထားပြီးကျမရှိနေတဲ့အနောက်ခန်းကိုလာပါ။16ရက်နေ့ကလို့ထပ်ပြီးကြိုးလုံပါတယ်။ဒီတစ်ခါပို့ဆိုးပါတယ်။အရှိမလူတွေပုံလိုက်ရှိနေတဲ့ကြားကအော်လို့လည်းမရအောင်အာရမလုပ်ခဲ့ပါတယ်။ပြီးတော့သူဟန်မပြတ်အရှိမစာပြန်တင်ပါတယ်။ကျမအတင်းကိုယူပြီးတောင်းပန်ပါတယ်ရှုံးတဲ့ရှုံးကန်ခဲ့ပါတယ်တင်းမလို့ရင်းကြောက်လန့်ခဲ့ပါတယ်များတဲ့အဆုံးကျမရှုံးသွားပါတယ်ဒါပထမအကြိမ် Rayan Abuse လုပ်တာပါအဲ့ဒီနေ့အတွက်တက်တီကတော့ကျမရဲ့စိတ်ခံနာမျိုးရှိပါတယ်ဘသူမှမပြောရခဲ့ပါဘူးဘာကိုရှက်ကြောက်ခဲ့မှလဲကျမမသိတော့ပါဘူးနောက်တစ်ရက်28ရက်3လ2016မှာတော့သူ့စီထန်လာဖို့ဖြာရောင်းခေါ်ပါတယ်ထက်ကထက်ကစိတ်ကိုညင်ညူးအောင်ပြောဆိုပြီးခေါ်တာပါကျမမလာနိုင်မှုပြောပြီးဖုံးမကင်တော့ပါဘူး။ဒီတော့ကဘာလုပ်လဲဆိုတော့အဲ့ဒီမနက်မှာအမေစီဖုံးဆက်ပါတယ်။အမသမီးကိုဖုံးဆက်လို့မရလို့ပါပြောပေးပါဆိုပြီးတော့ပါ။အမေတိမှာအရန်ကြောင်းလို့ကျမငင်းဆန်မှုမအောင်မြင်ခဲ့ပဲဒုတိယအကြိမ်ရိတ်ခံရဖို့မှန်မင်းစွာရောက်သွားခဲ့ရပါတယ်။ကျမပျက်စီးခဲ့ရပါတယ်။အဲ့ဒီနေ့ကစပြီးကျမကိုနင်းကားတော့အပြုံမဟုတ်တော့ဘူး။နင်းဘဝတော့သွားပြီ။နင်းဘုံဘသူမှလက်မခံတော့ဘူး။နင်းနဲ့ငါနဲ့ပဲတစ်သလုံးနေရတော့မယ်ဆိုတဲ့အတိတရားကြီး။တွားမို့တော့အောင်လူမဆန်တဲ့ပြောစကားတွေနဲ့စိတ်ကိုချင်းချောက်နိုင်ကျင်ခဲ့ပါတယ်။အသက်ကလည်းငယ်အသိဉာဏ်တွေပိတ်ဆို့ခဲ့ပြီးတော့ဆူရှယ်ကာချာရဲ့လွှမ်းမိုးမှုတွေရောကြောင့်သူပြောသမျှအောင်မြင်ခဲ့တာပေါ့လေ။ပြီးတော့သူ့အနာမှာပဲသူ့ရီစားလို့အမြင်နေပြီသူ့အကြိုက်တွေပြောသူ့အကြိုက်တွေလုပ်ပေးခဲ့ရပါတယ်ဟိုတယ်တွေလည်းအမြင်ခေါ်ပြီးတော့ consent မပါပဲအချိန်ပေါင်းများစွာကိုလေပန်းဆိုင်ရာအမျက်ထုတ်ကျူးလွန်ခဲ့ပါတယ်ဗီဒီယိုကောနဲ့နူဒီလုပ်ပြခိုင်းတာတွေလည်းရှိပါတယ်သူပါပြောပြောငင်းဆန်လို့မရဘူးဆိုတဲ့အတီးထောင်ကြောင့်ထင်းဝင်နေတော့ကျမပါဇက်ပေါက်ကြီးကဘသူ့ကိုမှမပြောရဲပဲအမြဲပိတ်နေနေပါတယ်လ
လူတွေကရဲ့ရှုံချခံရမှာကျမကြောက်တယ်လေသူကလူတွေကိုရှောက်ပွားမှာလူတွေတိသွားမှာလဲကျမအသက်တက်ကိုကြောက်ခဲ့ရပါတယ်ကွန်ဆတ်မပါပဲ search လုပ်ခဲ့တဲ့ဟာတွေကိုဗီဒီယိုရီကော့တွေပါယူထားပြီးတဲ့နောက်ပိုင်းမှာအဲ့ဒါတွေနဲ့အမြဲချိန်ချောက်ပါတော့တယ်ဒီပစက်ပေါက်ကြီးပိတ်ပြီးနေခဲ့တဲ့ကိုကိုကိုရမ်းမုံမိပါတယ်နောက်ဒါလည်းရပါတယ်ရုံးမမှုတွေဟာရက်တံမသွားပါဘူးဆက်မပြောခင်ကျမရဲ့လွဲချော်မှုတစ်ခုကိုပြောပြစေသူ့ရဲ့အောက်မှာနေခဲ့ရတဲ့ချိန်မှာသူ့ရဲ့ support တွေကျမလက်ခံမိပါတယ်သူသားကျမဘဝဆိုတဲ့အတ္တိတရားကတန်မှုဆွေးသွားခဲ့တဲ့အတွက်ဒါချွတ်ရင်းချက်တစ်ခုဖြစ်ပါတယ်ပထမဆုံးချင်းချောက်တာကတော့ကျမစေတန်းတို့ကရည်စားကိုမဖြတ်ပြတ်အောင်မိကောင်လေးဒုက္ခရောက်သွားခြင်းလားစသဖြင့်ပြောတော့ကျမသူ့ကိုလည်းဖြတ်ခဲ့ပါတယ်ကျမတောက်တူတက်တော့တိုက်ရရမှာကောင်လေးတွေနဲ့အတူကားကြတဲ့ပုံတွေတင်ပြီးတဲ့နောက်မှာသူ့ရဲ့ညံထန်းဆိုတဲ့ဖိတ်ကောက်ပေါ်လာပြီးတော့လူတကာကိုစုံအားနှောက်ယှက်တဲ့စာရင်းတင်လာတော့တယ်။တရားစမြောက်စာမဟုတ်ပါဘူး။ Why you love for bad တခုလုံးကယောက်ျားလေးတိုင်းကိုနှောက်ယှက်တာပါ။လူတွေလာမေးကြတဲ့အခါရှင်းလည်းမရှင်းနိုင်ဘာမှလည်းမပြောနိုင်ပဲတကယ်ချင်းတွေကြောင့်အဆက်တကွေဖြစ်ခဲ့ရပါတယ်။တက်တည်တွေရှိပါတယ်။ပြီးတော့အဲ့ဒီအကောင်ကနေဟိုတယ်ခန်းထဲကပုံတွေလဲတင်။စာရင်းလည်းပောက်ကရတွေရှောက်တင်ပါသေးတယ်။ကျမတို့ကိုတခုကို against လို့တိုင်းဖိတ်ကောက်နဲ့ငါလူတွေကိုနှောက်ယှက်မှတော့ဆိုတာကြီးကိုလည်းသူ့ရဲ့နိုင်ွက်တစ်ခုအနေနဲ့ထပ်မံချုပ်ကင်ပါရဲ့ကျမအကောင့် password ကိုလည်းအတင်းတောင်းပြီးအကောင့်ထဲဝင်ပြီးတော့လည်း friend တွေကိုရှောက်ပြီးတော့ unfriend တာတွေရောစုံနေတာပါပဲအဲ့ဒီ fake account ကလည်းတခုလည်းမဟုတ်ပါဘူးညံထက်ကြော်မျိုးမင်းတော်တော်များပါတယ်ထာငါမြန်ကုန်းကတငယ်ချင်းတွေရောကျမအကောင့်မှာရှိရှိသမျှသူတွေတော်တော်များများသူ့ရဲ့နှောက်ယှက်မှုကြုံဖို့ပါလိမ့်မယ်အဲ့ဒီအကောင့်မှာတင်ထားတာတွေဖျက်ပြီးဖို့လူတွေကိုလိုက်မနှောက်ယှက်ဖို့ရိုးရိုးတောင်းဆိုတာမရလို့သူ့ရဲ့ကာမစိတ်ဆန္ဒကိုဖြည့်ဆည်းကြရပါသေးတယ်။ကျမအတန်လွင်လီဂယ်လောဖတ်မှာအင်ထန်းစင်းတာရုံးတင်တာပါတီတွေသွားတာကိုလည်းပိတ်ပင်ပြီးတော့တားမရတော့ကျမတထဲတွေစီပါမက်ဆေ့တွေရှောက်ဖို့လို့တထဲကိုရှင်းလိုက်ရပါသေးတယ်။အလို့လဲကောင်းကောင်းလုံးမရအလို့လဲကိုခံခဲ့ရတာပါပဲ။ပြီးတော့ကျမကိုလည်းလူတကာနဲ့လိုက်သမော်ပြီးပေးစားပါတယ်။လူကြီးလူငယ်မချမ်းပါယောက်ျားလေးတယောက်နဲ့စကားပြောတာသိရင်ကျမကဘာပြတ်တာပါပဲယောက်ျားလေးတငယ်ချင်းတယောက်နဲ့ရုပ်ရှင်သွားကြည့်တာသိသွားလို့ဟိုတယ်ခေါ်ပြီးပိုင်ရိုက်တာနဲ့ခံခဲ့ရပါသေးတယ်ကျမအချိန်တည်းနှောင်းသွားခဲ့ပြီဆိုတာသိပြီးရုံးထွက်လို့ဘလို့မှမရတော့ပါကျမသူ့ကိုပြဿနာစကားပြောတိုင်းမင်းကတန်ဖိုးမရှိတဲ့မိကလေးပါမင်းကဘဝပြတ်နေပါပြီစသဖြင့်နှိမ့်ချပြောဆိုတာတွေနဲ့စသဖြင့်နှိမ့်ချပြောဆိုတာတွေရောကျမမိဘတွေကပါစော်ကားပုတ်ခတ်တာတွေရောသူသမီးနဲ့ရှင်ပြီးနှိမ်တာတွေရောတခြားကောင်မလေးတွေနဲ့နှိုင်းရှင်ပြီးနှိမ်ပြောတာတွေရောအများကြီးပါအခုပြထားတဲ့တက်တဲ့တွေအပြင်ကျမအရှင်တို့ကတင်ထားတဲ့သူ့ဖိတ်အကောင့်ကတင်ခဲ့တာတွေရောချေချောက်မစိတ်တွေရှိပါသေးတယ်အရန်စိတ်ညစ်လုံးလို့မခံစားနိုင်လို့လို့ဒီရာတွေကိုဘသူ့ကိုမှမပြောတော့ပါဘူးလို့ဆုံးဖြတ်ခဲ့ပြီးဖြတ်ပစ်ခဲ့တဲ့တက်တဲ့တွေအများကြီးရှိပါတယ်အဲ့ဒါတွေပါမြင်ရင်နှလုံးသွေးပါရက်သွားလာပါတယ်။ဒါတွေမကသေးပါဘူး။ကျမမမေစီပါမက်ဆေ့တွေပို့ပြီးပောက်ကရတွေပြောချင်းချောက်တာတွေလည်းရှိပါသေးတယ်။တက်တဲ့ screen shot တွေလည်းရှိပါတယ်။ပြီးတော့ဗားတဲ့ဒီကောင်ကသူမဟုတ်ပါဘူးတဲ့။ကျမကကိုယ့်ဘာသာဖွင့်ပြီးလုပ်တာလို့ဆိုပါတယ်။ညာထက်အကောင့်ပြင်ကျမစီမက်ဆေ့ပို့ချင်းချောက်တာကတက်တဲ့ဖုန်းနံပါတ်နဲ့ပါ။ဦးကျော်မင်းဆန်ဆိုတဲ့ identity ကိုဖျောက်ပြီးအကွက်ကြကြအစီအစဉ်လာပါ။အဲ့ဒီမှာညာထက်ဆိုတဲ့အကောင့်ရောတခြားဖုန်းနံပါတ်ကပါဦးကျော်မင်းဆန်ကိုင်းတဲ့အကောင့်နဲ့ဖုန်းနံပါတ်တွေဖြစ်တယ်ဆိုတာတက်တဲ့တွေကျမမှာရှိပါတယ်။အကြောက်ကန်ညင်းတက်တဲ့တရေဘောကြောင့်ညံထက်အယောင်ဆောင်ဦးကျော်မင်းဆန်တယောက်ညင်းလို့မရအောင်ဖုန်းရက်ကော့အတန် identity တွေပါကျမတို့တက်တဲ့ယူထားပါတယ်ရှုစားကြပါ။ညံထက်ဆိုတာသူမဟုတ်ပါဘူးဖြစ်မှာဆိုလို့အဲ့ဒီဖုန်းနံပါတ်ကနေငါကညံထက်ဟာဆရာမဟုတ်ဘူးဆိုပြီးတော့သူကိုယ်တိုင်ပို့တဲ့ message ရှိပါတယ်။အဲ့ဒီဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့ဦးကျော်မင်းဆန်လားဟုတ်ပါတယ်ခင်ဗျာပြောပြီးကမှမဟုတ်ဘူးဆိုပြီးညင်းတဲ့ report လည်းအောက်မှာရှိပါတယ်။သူ့အတန်ကြီးလည်းလူတိုင်းသိမှာပါ။ဖုန်းကတော့သူ့အလို့ဖုန်းမှန်သိကြပါတယ်။ဆက်ဆက်တက်တဲ့ကိုရှင်းကြမယ်လို့ထင်ပါတယ်။ဒါတွေဟာသူ့အတန်ဝိုင်းမှာလူကြီးလူကောင်းအောင်ဆောင်ပြီးကျင့်နေနေတဲ့ဦးကျော်မင်းဆန်ဆိုတဲ့သူတော်ကောင်းကြီးရဲ့ရွှေရှာဆက်ဆုပ်ဖွဲ့အော်နှလုံးနာဖွဲ့လူရက်တင်ဖြစ်ပါတယ်။ကျမဒီတန်ရာတွေကို၅နှစ်လုံးလုံးဘဝပြတ်မတန်လူလဲအောင်ခံစားခဲ့ရပါတယ်။အရှရကွဲဖြစ်ခဲ့တဲ့အရာတွေပြီးတော့သူသည်အိမ်နောက်တဲ့ကလေးနှစ်ယောက်အဖေဖြစ်နေတော့ကိုယ့်ဘော်ကျူးလွန်ခဲ့တဲ့အပြစ်တွေကိုမမြင်တော့ဘဲနဲ့ကိုကပဲမကောင်းတဲ့မိမပါဆိုပြီးလွဲမအသည့်တွေအမြဲတစေချင်းချောက်နှိပ်စက်ခေတာကြောင့်နှစ်ပေါင်းများစွာကိုကျမလူမသိသူမသိကျိတ်မိခံစားရတာဖြစ်ပါတယ်ဆူဆိုက်လုပ်ဖို့တွေးခဲ့တာလည်းအကျဉ်းချင်းပါပဲကျမအကူသူ့လက်အောက်ကရုံးထွက်နိုင်ခဲ့ပြီးဘဝအသစ်ကိုစတင်နေပါပြီ2020ကနေစပြီးကျမတက်တီတွေပြန်မွေးခဲ့ပါတယ်ကျမကသူပြောတဲ့အရေးမပါတဲ့ search video record တွေနဲ့ဂိမ်းမဆိုင်ပါဘူး။တင်ရဲရင်တင်လိုက်၊လုံရဲရင်လုံလိုက်၊မ
လူတွေကိုနှောက်ယှက်လေငါတော့မဟုတ်ဘူးဒါတိသူပြမှုပဲဆိုတာကိုရရဲ့ချင်းလက်ခံလိုက်ပြီးတဲ့နောက်မှာတဖြည်းဖြည်းချင်းခွာချနိုင်ခဲ့တယ်ဒါတော့ဖုန်းကိုဆက်တိုက်မက်ဆေ့တွေပို့ပါသေးတယ်ဖုန်းတော်မကြည့်ရလောက်အောင်ဖြစ်ခဲ့ပါတယ်ကြာလာတဲ့အမြန်ကျမရဲ့ဂိမ်းဆိုင်ချင်ပညာတွေတတိခွန်အားတွေကအနိုင်ရခဲ့ပါတယ်ကျမတို့ပဲလူယုံမှဦးကျော်မင်းဆိုင်ရဲ့ယုံမှမှုတွေကိုကိုပြဲ
ွယ်ပို့စ်တင်ပြီးလူသိရှင်ကြားထုတ်ပေါ်ဖို့ကျွန်မတိုက်တွန်းလိုပါတယ်။၆တိုင်းကြောက်ရမယ့်အချိန်မဟုတ်တော့ပါဘူး။လူရောမာတွေအတွက်လုံးဝနေရာမရှိပါ။ကျွန်မဘဝရဲ့အိမ်မက်ဆိုးကြီးတစ်ခုကိုကျွန်မအသက်23နှစ်မတိုင်ခင်ခွာချခဲ့ကျင်တာကြောင့်တက်တဲ့ရင်းနဲ့တကွာအခုပို့စ်ကိုတင်လိုက်ပါတယ်ကျမတို့ပဲလူမသိသူမသိညှင်းဆဲခံနေရတဲ့တခြားမိကလေးတွေနေမိုင်းဆိုင်ရာချင်းချောက်မှုတွေကြောင့်အဲ့ဒီမိကလေးတွေအတွက်လည်းကျမရဲ့ထုတ်ပေါ်ပြောကြဖို့ဟာခွန်အားတရက်ဖြစ်ဖို့ရှိရပါတယ်အကယ်၍ကျမအခုလိုပို့စ်တင်ပြီးတဲ့နောက်ပိုင်းသူ့ဘက်ကကျမကိုတနည်းတပုံထပ်မံချင်းချောက်ပြောဆိုလာခဲ့ပါကအဲ့ဒါတွေကိုပါပို့စ်ထပ်တင်သွားမယ်ပြင်လို့ဆရာရှိတာတွေပါဆက်လုပ်သွားပါမယ်သူ့အပေါင်းပါတွေကိုပါလူရောမထက်မိုက်တဲ့သူတွေလို့ကျမသတ်မှတ်ပါတယ်ဦးကျော်မင်းဆန်နဲ့အတူအမျက်နှံတာခံရင်တော့လို့ပေါ်တော့ဆိုပြီးတော့ရှင်းဖွဲ့လာခဲ့တာဖြစ်ပါတယ်